မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNA ရဲ့မေလ20ရက်နေ့အထက်လွတ်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစିတင်ဆက်ထားတာဖြစ်ပါတယ်နေစဉ်မြန်မာဆန်တော်ချိန်ညနေ8:15မိနစ်ကနေညနေ8:30ခွဲထိလိုင်းတူ66မီတာစက္ကုနစ်တက်တမ83မိကန်ဟတ်စမာဖမ်းယူနှာထောင်းနေပါတယ်ကျမအာမေလာ ဒရင်ွေတဲမှာတော့ဂရီနီပီနဲ့ဒမော့ဆိုမျိုးနဲ့အရှိဘက်ချံကိုစစ်ကောင်စီတပ်ကလေကြောင်းအုံပြုပြီးနေ့စဉ်တိုက်ခိုက်နေပါရယ် မွန်ပြည်နယ်တထုံမြို့နယ်အတွင်းအရက်ဘတ်ရွာတွင်စစ်တပ်ကလက်နက်ကြီးဖြင့်ဖိကတ်မှုကြောင့်အယက်သားတယောက်ဒိဆုံးခဲ့ပါတယ်သတင်းလွှာရီထဲမှာတော့အင်ချေအားလုံးရဲ့60ရာခိုင်နှုန်းနီးပါအပြက်အစီးတွေဖြစ်ခဲ့တဲ့ရခိုင်မမိုးရွာတုန်းကဘလို့မျိုးအခက်ခဲရီနဲ့ကြုံနေကြရပါသလဲနိုင်ငံကအကူအညီအလားလာတွေကရောဘလို့ရှိနေပါသလဲရှမ်းပြည်နယ်အခြေစိုက်လှောက်ရှားနေတဲ့တအန်းမျိုးသားလွမြောက်ရေးတပ်မတော် TNL တပ်ဖွဲ့ကမူဆယ်မြို့နယ်ထဲမှာစစ်ကောင်စီတက်ဆခမ်းအနီးအခုငွေကောက်ခံတာတွေရှိနေတဲ့အကြောင်း တဲ့ဒင်းပြေပို့ချက်ကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနေသူစိုင်းမင်းကနေတင်ဆက်သွားမှာပါ။ Green Navy Demonzo မြို့နယ်ရှစ်ပက်ချမ်းကိုစစ်ကောင်စီတက်ကပ်လေးကြောင့်အုံပြုပြီးနေ့စဉ်တိုက်ခိုက်နေတယ်လို့ ကန္ဒရီတိုင်းပြည်တင်ထောက်ကတင်ပြို့ထားပါတယ်။မြန်မာ၁၆ရည်နှစ်မင်းကြီးကမင်းဆက်၆နိုင်ချင်းစစ်ကောင်စီတန်းနဲ့တရကကွယ်ရေးတတ်တို့ကြတိုက်ပွဲဆက်လက်ဖြစ်ပွားနေတာပါ။အဲ့ဒါကိုစစ်ကောင်စီတပ်က Jet Fighter တိုက်လေရင်ဝေဟင်ကနေမုံးလိုက်တနိုင်မှတစ်ကြိမ်မုံးလိုက်နှစ်နိုင်မှတစ်ကြိမ်လာရောက်ဘုံခြေတိုက်ခိုက်ခဲ့တယ်လို့မြေပြင်ရရှိနေတဲ့ကန္ဒရီတိုင်းရဲ့တင်ထောက်ကပြောပါတယ်။ မွန်ပြည်နယ်တထုံမြို့နယ်ပင်နေတော်ကျေးရွာဘက်ကိုစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သားတယောက်ပေဆုံးပြီးတောင်းယောက်ထဏ်ရာရရှိခဲ့တယ်လို့ကရင်အမျိုးသားအစည်းအရုံး KNU တထုံခရိုင်အတွင်းရေးမှူးကအတည်လွင့်ထိုင်မှုပြောပါတယ်ပင်နေတော်အခြေစိုက်စစ်ကောင်စီတပ်စခန်းကိုပြီးခဲ့တဲ့မေလ၁၄ရက်နေ့မှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူပေါင်းတပ်ဖွဲ့ကနှစ်ကြိမ်တွားယောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ် တိုက်ခိုက်ပြရတဲ့နောက်စစ်ကောင်စီတပ်ဟာဂျေးရွာရီတဲ့ကိုလက်နက်ကြီးနဲ့အချက်၂၀ထက်မနည်းဒရက်ဇက်ဖြစ်ခဲ့တဲ့အတွက်နေအိမ်တွေအပြင်အရက်သားပြည်သူတွေပါထိခိုက်သေးဆုံးခဲ့တာဖြစ်ပါရယ်စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ပိနေကုန်းရွာသာသနာကုန်းမှာနေတဲ့အသက်၄၂နှစ်အရွယ်စောစောစောလက်နက်ကြီးထိမှန်သေးတဲ့လူဇနီးဖြစ်သူနောင်ကျင်မြိုင်နဲ့သမီးဖြစ်သူနော်သဇင်အေးတို့လည်းကြီးထိမှန်ခဲ့ပြီးပိနေတော့အထက်ရွာကအသက်၆၉နှစ်အရွယ်တီရွှေ ကိုလိုလည်းတရားရရှိခဲ့ကြပါတယ်ကင်းယူကင်းမြတ်သစီယုံတမဟာ၃00နဲ့မီခရယ်ရီ2ညောင်လေးပင်ခိုင်ရင်ဒေတာအခေါ်မူမျိုးနယ်ခေါ်မုံမျိုးနယ်အတွင်းကိုမြေလ၁၆ရက်နေ့ကစစ်ကောင်စီတပ်ကလည်းနဲ့ကြီးတွေနဲ့အကြောင်းမဲ့ပစ်ခတ်နယ်လို့ခြေရွာ၉ရွာကဒေတာခံပြည်သူ3000ကျော်베လို့ရာကိုထွက်ပြေးတင်းရှောင်နေကြပါတယ်စစ်ကောင်စီတပ်ခလျာ60က တပ်ဖွဲ့ဝင်တွေဟာမုံမြုံနယ်အတွင်းကိုလက်နေကြီးနဲ့36လုံးခန့်ပြစ်ခတ်ခဲ့လို့စဝေနောင်ကုံတောင်စုကျွန်းတော်ညောင်မင်းစိတ်မြောင်ယိုကြီးရွာအောင်တပ်ကုန်းနဲ့ညောင်ပင်သာစတဲ့ကျွတ်ပေါင်း5ရွာကတရခံပြည်သူစုစုပေါင်း13961ဦးကဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတဲ့လူကဲယူပိုဟိုကထုတ်ပြန်ထားပါတယ် ကိုယ်တော်မျိုးနယ်စွန်ပီယံကျေးရွာဘက်နေမြေရှင်းလင်းရေးလုပ်ဖို့စစ်တောင်ထိုးလာတဲ့စစ်ကောင်စီတပ်ကိုကချင်လူလ่ายေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကစောင့်ကြိုတိုက်ခိုက်ခဲ့လို့စစ်ကောင်စီဘက်ကတယောက်သေးပြီးတော့၄ယောက်တန်းရပြင်းထန်စွာရရှိခဲ့ပါတယ်မေလ၁၈ရက်နေ့ညနေ၄နာရီဝန်းကျင်အချိန်နောက်မှာစွန်ပီယံကျေးရွာဘက်ကိုစစ်တောင်ထိုးလာတဲ့စစ်တပ်နဲ့ KIA PDF ပူးပေါင်းတပ်တို့ဝဒတ်ကျေးရွာနားမှာစောင့်ကြိုတိုက်ခိုက်ခံခဲ့ရပြီးတော့နှစ်ဖက်ထီးထိုက်ပွဲပြင်းထန်ခဲ့တာဖြစ်ပါတယ်အပြန်အလှန် ကမ္မုနနယ်လောက်အကြာပြင်းထန်ခဲ့ပြီးစစ်တပ်ကပူပရအထည်နာတဲ့အတွက်တက်ပြန်လေဆုတ်ခွာသွားတယ်လို့ဒေသခံတွေကပြောပါဗေ။စွန်ပီယံကြီးရွာအနီးမှာတော့ပြီးသူစစ်နဲ့စိတ်ကောင်းစီပူပေါင်းတက်ဖွဲ့ကစူပေါင်းထိုင်လေးရှိတဲ့စခန်းတစ်ခုရှိပြီးပြီးခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလတရက်နေ့လွန်ကလည်းကချင်လွတ်လပ်ရေးတပ်မတော် KIA ကတွားရောက်တိုက်ခိုက်သိမ်းပိုက်ခဲ့ပါဗေ။ ဖေဖော်ဝါရီလတုန်းကလေအဲ့ဒီတက်စကံကိုစစ်ကောင်စီတက်ကစစ်ရဟတ်ရင်၃စီးနဲ့လာရောက်တိုက်ခိုက်ခဲ့တဲ့အပြင်စွန်ပီယံကြေးရွာကိုလည်းလာရောက်ဘုံကျေးတိုက်ခိုက်ခဲ့လို့ဒေသခံ၅ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ပြည်သူတသောင်းလောက်ကတော့နေရက်ကနေထွက်ပြေးတိမ်းရှောင်ခဲ့ကြရပါတယ်အခုနောက်ကြင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါလေ DC ซิงโกรอเนสิยญิมาซันโนจิงย9นาที15นาทีกะเน9นาทีครွဲอธิ15นาทีจ่าทုံลื่นตัวมาဖြစ်ပါတယ် ဆက်ပြီးသတင်းလွာတွေကိုတင်ဆက်သွားမှာပါ။မောခဆိုင်ကလေးမုံတိုင်းတိုက်ခိုက်မှုကြောင့်နေအိမ်90ရာခိုင်လုံးပျက်စီးကုန်တဲ့ရခိုင်ကမြို့နယ်အများစုမှာမိုးရွာသွန်းမှုတွေကြောင့်နေရမရှိပဲမုံတိုင်းသင့်ပြည်သူတွေထတ်ဆင့်ဒုက္ခရောက်နေကြတယ်လို့ဆိုပါတယ်။မိုးကရွာသွန်းလာတဲ့အတွက်ဒုက္ခရောက်နေသူတွေထပ်ပြီးတော့အခက်ကြုံနေကြရပါတယ်။ဒီအကြောင်းကိုတော့နရင်ဂျရာသတင်းဌာနကအေးမြခိုင်ကသတင်းပေးပို့ထားပါတယ်။ မွန်တိုင်းငံຈောင်းတွေ့လို့နေပါပျက်စီကုန်တဲ့စစ်တွေမျိုးမှာနေအိမ်တွေမပြုတ်ပြင်ရသေးခင်ပါပဲနေစဉ်မိုးရွာသွန်းမှုတွေကြောင့်မွန်တိုင်းတန်တင်ပြည်သူတွေမှာနေထိုင်စားသောက်ရေးနဲ့ကျန်းမာရေးအခက်အခဲတွေကိုရင်ဆိုင်နေရတယ်လို့စစ်တွေမျိုးကတော်လှန်ဝင်းတင်ကပြောပါရယ်မိုးလိုက်မိမ့်တိတ်ဝိုင်းမေမုန်တဲ့ကြင်တို့ခတ်တိကြီးအမရှိကဆောင်းအဖြစ်ရတော့မှာဖြစ်တော့နဲ့ဒီပွားနေရတော့ဘူးဒီမှာဝက်ပြေဆိုပြီးကြောင့်တို့မနေမကေးရစီပဲလားလားအနောဆွဲအင်္ကျီအဝတ် ပေါ်နာဂျုံမင်းပြမြောက်ဦးရတိတော်ကြောက်တော်ပောက်တော်အမ်းမြေပုံဆားတဲ့မြို့နယ်တွေမှာလဲမုံတိုင်းကြောင့်နေအိမ်တွေရဲ့90%ခိုင်နှုန်းပျက်စီးသွားပေမဲ့မုံတိုင်းအလုံး9ရပ်မြောက်နေအထိတစုံတရာအကူအညီထောက်ပံ့တာမရှိသေးတဲ့ပျက်စီးနေတဲ့နေအိမ်အဆောင်တွေကိုမပြည့်ပြည့်နိုင်သေးပဲရှိနေပါသေးတယ် ဒါအပြင်အိဆောက်ပစ္စည်းနဲ့စာတောက်ကုန်စည်တို့တွေကလည်းဈေးအဆမတန်မြင့်တက်နေတာကြောင့်မုံတိုင်းနဲ့ပြည်သူတွေအနေနဲ့နေအိမ်တွေကိုကိုစွန်ကိုစားနဲ့ပြင်လဲပြုပြင်ဆောက်လုပ်နိုင်စွမ်းမရှိပဲနဲ့မိုးရေတွေတဲမှာပဲဒုက္ခခံနေရတယ်လို့မုံတိုင်းသိန့်ပြည်သူတွေကပြောပါရယ်။မိုးဆက်ရွာနေမည်ဆိုလို့ရှိရင်မုံတိုင်းသိန့်ပြည်သူတွေရဲ့ကျန်းမာရေးဟာလည်းဆိုးဝါးစွာထိခိုက်လာနိုင်တယ်လို့ပုံနာကျုံမျိုးကမမေတန်းကျော်ကနေရင်စရာကိုပြောပါရယ်။ အဲ့ဒါတဘေလာရေးတမူသာတယ်လို့အဆောင်မပေးသူတို့နင်းကကြက်မရဲလေးရှူရှာကြရပါဘူး။အဆောင်မပေးလို့ကြက်ပါဘူး။ဒီကတော့အသားပိုင်း။အုံဂျင်းလို့တော်သွားဒီကင်းတီရှပ်ဆိုင်တွေဒီကမတော်တော့တောင်းခဲ့တယ်။ဘုဘကြီးအဆောင်ပေးကတော့တော့ခါတော့ပေးတယ်။အလူပြင်းရမှာကကေဘီဂရပါရီ။မေလ14ရက်နေ့မှာရခိုင်ပြည်ကိုဝင်ရောက်တက်ခတ်ခဲ့တဲ့မိုခါဆံကလုံးမုံတိုင်းကြောင့် ပခိုင်းပြေတွင်ခြင်းရွာဘ900နေပါကလူနေအိမ်400ကျော်အပါအဝင်စာတင်ချောင်းတာတနီကအသအိုးတွေနဲ့ဆေးရုံဆေးခန်းတွေပြည့်စည်သွားကြတယ်လို့စစ်ကောင်စီဘက်မြမအနေနဲ့တင်စားကမနေ့ကဖော်ပြထားတာကိုတွေ့ရပါရရှင် အကူအညီရီလိုအပ်တဲ့အကြောင်းတင်ဆက်ပြီးမှာတော့အကူအညီရီနဲ့ပတ်သက်တဲ့အလားအလာတွေအကြောင်းတင်ဆက်ထားပါရေးမုံတိုင်းတန်တဲ့ရခိုင်ပြည်နယ်အတွင်းမှာရှိတဲ့ဒေသအသီးသီးကိုလူသားချင်းစာနာမှုအကူအညီရီပေးဖို့အဆင်သင့်ဖြစ်နေပြီမဲ့စစ်ကောင်စီကနေခွင့်ပြုချက်ရရှိဖို့နှိမ့်နိုင်နေစေဖြစ်တယ်လို့ကုလသမဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကမေလ၁၈ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါရေးအပြည့်အစုံကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကတင်ပြပေးဖို့ထားပါရေး မုံနိ <m> ုင်နိုင်ငံတွင်ဒေသအတွင်ရှိပြည်သူတွေကိုကူညီနိုင်မှုအတားအဆီးမရှိအချိန်မီတောရောက်ခွင့်ရေးပေါ်လို့အပ်နေပြီးကွင်းဆင်းလေ့လာမှုတွေပြုလုပ်ဖို့နဲ့အကူအညီတွေပံ့ပိုးနိုင်ဖို့ခီးတွောလာခွင့်ရရှိရေးတင်းချက်မှုတွေကိုဖြေလျှော့ပေးဖို့လိုအပ်တယ်လို့ UNOCHA <as> ကဆိုပါတယ်ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးုံ UNAHCIA ရဲ့မြန်မာနိုင်ငံဆိုင်ရာကိုယ်စားလှယ်ဖြစ်သူမစ်နိုရီကိုတာကာဂျီကလည်းမုံတိုင်းတင်ပြည်သူတွေအကြားကိုငကြီးပန်မိုးပေးဖို့အသင့်ဖြစ်နေပြီလို့မေလ၆ရက်နေ့ကစက်ကောင်စီရဲ့အဖြစ်အပျက်ဆိုင်ရာပူပေါင်းဆောင်ရွက်ရေးဝန်ကြီးဌာနတာဝန်ရှိသူရင်းနဲ့တွေ့ဆုံဆင်းပြောဆိုထားပါတယ်စက်ကောင်စီကတော့မုံတိုင်းနိုင်ငံပြည်သူတွေအကြား လူသားချင်းစာနာမှုအကူအညီတွေပေးအပ်နိုင်ရေးကုလသမဂ္ဂအေဂျင်စီတွေကမြမအဆိုးရရနဲ့ပူပေါင်းဆောင်ရွက်ရေးကိစ္စရပ်တွေကိုဆွေးနွေးခဲ့တယ်လို့ထုတ်ပြန်ထားပြီးမြလိုပုံစံပူပေါင်းမယ်ဆိုတာအသေးစိတ်မပါရှိပါဘူးလက်ရှိမှာတော့ UNHCR ရဲ့တွင်စင်းအဖွဲ့တွေရခိုင်ပြည်နယ်အတွင်းမုံတိုင်းဒံတင့်ထိခိုက်ခံစားရတဲ့လူမှုအတိုင်းဝိုင်းအလုံးကိုကုညီထောက်ပံ့မှုလက်တွေကွင်းစင်းနေတယ်လို့မေလ18ရက်နေ့ကထုတ်ပြန်ထားပါတယ်စစ်ကောင်စီကတော့ ကူညီကယ်ဆယ်ရေးတွေလို့ဖို့လူရမ်းငွေထဲကငွေကျပ်3900တောင်းကိုရခိုင်ပြည်နယ်ပြည်နယ်ထူထောင်ရေးအတွက်အသုံးပြုထားပြီးစားနပ်ရိက္ခာအပအဝင်ထောက်ပံ့ရေးပစ္စည်းတွေကိုပို့ဆောင်ပေးနေတယ်လို့သတင်းစာတွေမှာနေ့စဉ်ရဆက်ဖော်ပြပါပါတယ်။ဒါပေမဲ့မုံနိုင်တိုက်ခတ်ပြီး9ရက်ကြာတဲ့အထိရခိုင်ပြည်နယ်ကိုလုံလောက်တဲ့ကူညီထောက်ပံ့မှုတွေစစ်ကောင်စီဘက်ကမပေးနိုင်သေးဘူးလို့ဒေသခံတွေကတော်လွန်တိုင်းကိုတညီတညွတ်ထဲပြောဆိုကြပါသေးတယ်။ဇာကဆာကပြည်နယ်ကကူညီနေတော့ be community မှာလုံလောက်ပါမလုံလောက်ဘ <laughs> ူးမြေပေါ်မှာလည oh, ်းအဲ့လိုမျိုးဒီတရားဖေးစီမလာပြီးတော့ကုညီနေတာမတွေ့ရဘူးစကားဆက်ဘက်ကလည်းတတီယော်အရိဟာကိုကုညီပို့လုံနေတာလည်းတိတ်မတွေ့ရဘူးနိုင်ငံတကာ police တွေကအားကိုးဖို့မမျော်လင့်နဲ့ဆိုပြီးတော့ပြောထားတယ်ဆိုတော့နိုင်ငံတကာ police group ဘက်ကဘို့တို့ချင်းချင်းလေးပြောလိုက်တဲ့တော့ပါပဲနိုင်ငံတကာ police က ppn agency ကသူတို့ကုညီမဲ့ဟာကိုသူတို့ပုံတိုင်းလာပြီးတော့ ဦးညီဖေးရည်တို့ဖို့ခောင်းတွေလိုယူစားတယ်။လက်ရှိအချိန်မှာလဲစစ်တွေမြို့ပေါ်ရှိရိုဟင်ဂျာတွေဟာစားဝတ်နေရေးလုံလောက်မှုမရှိတဲ့အပြင်ကုံမင်းစီစင်းလုံးတွေလဲဈေးတက်နေတဲ့အတွက်ဝယ်ယူဖို့မတတ်နိုင်ကြဘူးလို့စစ်တွေမြို့ခံတွေကဆိုကြပါသေးတယ်။ဒါအပြင်အင်ဂျင်လုံဝပျက်စီးသွားတဲ့မိသားစုတွေဟာနှိစရာဆွေမျိုးအတိုင်းအဝိုင်းအိမ်မှာတွားရောက်နေထိုင်ကြသူတို့တချို့မိသားစုတွေဟာ lambda ဘောပြန်ကျဲပြစ္စည်းနေတဲ့ပြစ္စည်းတွေကိုရှာဖွေပြီးຢာဤတဲငယ်တွေဆောက်လို့နေထိုင်နေရပါတယ်။ကြောက်တော်မြို့နယ်အတွင်းမြေပြင်ကယ်ဆယ်ရေးဆောင်ရွက်နေသူတူကတော့လက်တလုံးမှာဆက်ကောင်းစီကနေဘာအထောက်ပံ့မှမရှိသေးသလိုခြေခါနဲ့အမိုးကအေးတကြီးလိုအပ်နေတဲ့အတွက်အ군ကြီးတွေအမြန်ဆုံးရောက်စေခြင်းနဲ့လို့တာလွင်တန်းကိုပြောပါတယ်။ အခုတော no and, Again, huh kind of tech, ့လို့ဆီဘာမှမရှိသေးပါဘူးဟိုဟာသူတို့ကတော့ရိခါပိုင်းတော့လားတော့မပြောရသေးဘူးကျွန်တော်တို့ခင်ောက်ကျူနေတာနဲ့ပြသက်ပြီးတော့သင်ပြသေးပါတယ်တော့သူတို့ပြည့်နေလို့တော့ပြောနေပါလေစမတ်မေးပေးရမလဲဆိုတာကတော့မသိသေးပါဘူးအခုကတော့ဘာမှတော့မသိသေးပါဘူးစလုံးဆီကျွန်တော်တို့ကအမိုးအကာနဲ့ဒီရိခါပိုင်းပေါ့နောက်ခုလုံးကတော့အရေးကြီးနေပါတယ်ဒါကပထမဆုံးလည်းပဲတဲ့အရေးကြီးတာကတော့ဒီအမိုးအကာ အမုတ်ကအရမ်းညာနေကြလို့ရှိရင်မို့အားလေးလျော်တယ်မို့လျော်တော့သူတို့မှနေစရာနေရာမရှိဘူးဖြစ်နေအဆက်ဖြစ်ကြတာပေါ့အဲ့တော့အမုတ်ကတော့နှစ်ဘက်တိဥစ္စာပြည့်စေရှင်တယ်အာပြီမှဒီစာနေရိုက်ခပိုင်းစာနေရိုက်ခပိုင်းကလေပြဲလဲနေပါပြီကြောက်မယ်တော့နောက်ခုလုံကနှစ်ဘက်တိနေရာမှာထားမှာဒါမှမဟုတ်ကျွန်တော်တို့ကဘာပဲဖြစ်ဖြစ်ဒီခုထဲကတခုခုတော့အမြင်ဆုံးအခုញရောက်ရှိနေတာပေါ့မေလ14ရက်နေ့မှာဝင်ရောက်တိုက်ခတ်ခဲ့တဲ့ မෝခမုံတိုင်းကြောင်ရခိုင်ပြည်နယ်နဲ့မြန်မာနိုင်ငံအနောက်မြောက်ပိုင်းမုံတိုင်းဖြတ်ကျော်သွားတဲ့လမ်းကြောင်းမှာနေထိုင်သူလူဦးရေ၅သန်းကျော်လောက်မုံတိုင်းဒဏ်သင့်တယ်လို့ UNOCHA ကခံမှန်းထားတာပါ ရှမ်းပြည်နယ်အတွင်းမှာလနက်ไก่တက်ဖွဲ့တွေပေါများနေတယ်လို့ပြည်သူတွေပေးဆောင်ရတဲ့အခွန်ပမာဏတွေကလည်းများပြားနေပါတယ်။ရှမ်းပြည်အခြေဆိုင်လှောက်ရှားနေတဲ့တန်းအမျိုးသားလူမျိုးကြီးတက်မတော် TNL တက်ဖွဲ့ဟာမူဆယ်မြို့နယ်ကစစ်ကောင်စီတက်ဆခံအင်းဒီမှာအခွန်ငွေကောက်ခံတာတွေရှိနေပါတယ်။ TNL တက်ဖွဲ့ကအခွန်ကောက်ပတ်စံတောင်းယူမှုတွေဟာဒီနေ့တခြားပို့ပြီးတော့များလာတဲ့အတွက်ဒေသခံတွေကဒုက္ခရောက်နေတဲ့အပြင်မလုံခြုံမှုတွေပါရင်ဆိုင်ကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါဗျာ။ ရေနဲ့ပတ်သက်ပြီးတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောက်နောက်ကတင်ဆက်ပေးထားပါသေးတယ်။လနက်ကင်တက်ဖွဲတွေပေါ်များສົ່ງတွေနဲ့ရှမ်းပြည်မှာတနည်းတနည်းပြည်သူတွေပြီးဆောင်ရတဲ့အခွန်ပမာဏကလည်းများပြားလာပါသေးတယ်။နေ့စဉ်ပုံမှန်ကြီးပြီးဆောင်ရတဲ့အပြင်လက်ရှိမှာဆိုရင်တော့မူဆယ်နမ်ခမ်းကြောက်မဲလာရှိုးစတဲ့မြို့နယ်ဖက်ခြေရွာတွေဖက်မှာတအန်းပလောင်အမျိုးသားလူမျိုးရေးတက်မတော် TNLA တက်ဖွဲက စေအားအတုံးပြုတ်ပြီးတော့လမ်းတွားလမ်းလာတွေထန်ကန်နေအခွန်ကောက်ပတ်စံတောင်းယူမှုတွေပို့တိုးလှောက်ဆောင်လာတယ်လို့ဒီရက်ခံတွေကပြောပါဗမာ၁၆ရည်နှစ်နဲ့၁၉ရည်နှစ်တွေမှာရှမ်းပြည်မြမတယုတ်နယ်ဆက်၊မူစဲခရိုင်မူစဲမြို့နယ်ကကျေးလက်ကျွာအနည်းမှာ TNLA တပ်ဖွဲ့ကလမ်းတွားလမ်းလာဂားသမားတွေကနေအခွန်ကောက်ပတ်စံတောင်းနေတဲ့အကြောင်းကိုဒီရက်ခံအမျိုးသားတအူးက ရှမ် cool းစကားနဲ့အခုလိုပ e> ြ essions, ောဆိုထားပါတယ်။ကျီလန်ရွာထိုင်မှာပတ်စံတောင်းနေတဲ့အဲ့လန်ကဆက်ခါပတ်တော်တဲ့လန်ဖြစ်တာပေါ့။တီယန်အင်းစီဝတ်ဆုံလက်လက်နဲ့အပြည့်ဆုံနေစောင့်ပြီးတောင်းကြတာ။တချို့ကလည်းစီဝတ်ဆုံမဝတ်ပဲနဲ့လက်နဲ့အကင်ထားကြတယ်။အဲ့နေရာနဲ့မလမ်းမကမ်းကစစ်ကောင်စီတပ်စခန်းတစ်ခုရှိနေတဲ့ အဲ့ဒီတန်လာကပြေအခုံး9ပတ်စံတောင်းနေတဲ့နေရာနဲ့မနှီးမဝေးနေရာမှာအာနာသိန်းစေကောင်စီတက်စခန်းတစ်ခုရှိနေတယ်လို့လေတိရခဏ်တွေကပြောပါလေအဲ့ဒီလမ်းချောင်းကဆင်ငယ်တွေအိမ်စည်းကားတွေဂုံတင်ကားတွေဖျက်တမ်းတွားလာလေ့ရှိပြီးတော့ဆင်ငယ်ကလွဲပြီးမော်တော်ယာဉ်တွေမှာပါလာတဲ့ဂုံပစ္စည်းတွေနဲ့ယင်အမျိုးအစအလိုက်ပတ်စံတောင်းောက်ယူနေတယ်လို့တိရပါပါ နှาศင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်တင်ဆက်အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နှาศင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်